အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေဘူးရဲ့တပတ်စာတဲတော်ဘေးနေဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နေရလေးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးစံစာနေဘူးရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ် January လ15ရက်နေ့ကနေ21ရက်နေ့အတွင်းမှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းရှိတယ်။ရှင်မန်းချက်သက်အောင်မြင်မယ်။အလုံနေရဆက်ဆက်တဲ့ဝင်ခြင်းပြောင်းလဲတဲ့ကြုံနိုင်တယ်။နေပြောင်းလဲတဲ့စီစဉ်တာအောင်မြင်မယ်။အရဝေးခီးဝေးကိစ္စဆောင်ရွက်မှုအဆင်ပြေမယ်။ဝေးလံတဲ့ရက်ကကောင်းသောသတင်းစကားတွေကြားသိရမယ်။မိဘကြီးကကျမ်းမာရေးနဲ့ငယ်ချူကြမယ်အန္တရာယ်တော့မရှိဘူး။ပေါ်ပေါက်လာတဲ့စိတ်ကူးသစ်တွေကိုလက်တွေ့အကောင်ထည့်ဖို့နိုင်တယ်။15ရက်နေ့မှာရန်နဲ့ရှင်ပြီးလှုပ်ပြီးမှအောင်မြင်မယ်ပစ္စည်းပြောက်တတ်တယ်။16ရက်နေ့ကတော့ထူးခြားသောကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိတယ်။ခေါင်းစည်းခေါင်းရှို့ပြည့်၍အင်မတန်ကောင်းတဲ့နေကောင်းတစ်ခုဖြစ်တယ်။19ရက်နေ့မှာရန်နောက်ဆက်တင်နဲ့ထိတိုက်တွေ့ရတတ်တယ်အခက်အခဲကြုံပြီးမှအဆင်ပြေခြင်းကိုရနိုင်တယ်18ရက်နေ့မှာလိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းနဲ့ကံမြမခြင်းတွေကိုထူးခြားစွာကောင်းထည်ဖော်နိုင်တဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရရှိတယ်19ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းကံတွေပေါ်ပေါက်တယ်မိမိလိုလားခြင်းနဲ့ရည်ရွယ်ချက်တွေကိုလက်တွေ့ကောင်ထည့်ဖို့ပြီးအောင်မြင်တိုးတက်မှုကိုရနိုင်တယ်။ကောင်းသောမင်္ဂလာတွေနဲ့ပြည့်စုံနေတဲ့ကာလတစ်ခုဖြစ်တယ်။20ရက်နေ့ကတော့အလုံးစုံကောင်းခြင်းအရာရာဆင်ပြေခြင်းဘဝတိုးတက်ခြင်းတို့ကိုရမယ်။21ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိခြင်းနဲ့အလိုပြည့်စုံခြင်းတွေရှိတဲ့နေကောင်းတစ်ခုဖြစ်ပါတယ်။ကြာသပတိနေဗုဒ္ဓနေစနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့တနင်္လာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ရှိတတ်တယ်။နေ့ရှစ်ခွန်ကနန်းနေ့အကျိုးပေးပါတယ်။အစိမ်းရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်ပါတယ်။သိရွက်စိမ်းတစ်ခုကိုအမွှေးနတ်သာပြပြန်ပြီးပိုက်ဆိုင်တဲ့ထဲဆောင်မှာအကျန်းအောင်မယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ် January လ15ရက်ကနေ21ရက်နေ့အတောအတွင်းမှာငွေကြေးကံလုပ်ငန်းကံစီးပွားကံထူးခြားစွာတိုးတက်မယ်။မူလရှိရင်းဆွဲနေတာနေပုံမြင့်တဲ့ဘဝနေတာတခုကိုပြောင်းလဲတိုးတက်လိမ့်မယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောက်ကံခြင်းတို့ရဲ့ကောင်းသောကျိုးကျေးဇူးရနိုင်တယ်။အလုံးမရှိသူလုံရမယ်ရှိသူလုံငန်းတွတ်တယ်မယ်ဘဝအစဉ်တစ်ခုတက်လန်းရန်ရည်မှန်းချက်ရှိသူတွေဒီချိန်ဆောင်ရွက်မှုမှန်သမျှအောင်မြင်မယ်ကာလရှည်ကြာရသင့်ရတိုက်သောငွေကြေးရပိုင်ခွင့်ခွင့်ရေးတွေအားလုံးလက်ဝဲပြန်ရခီးသွားရန်ကြံ့ကြာနေသူများဒီချိန်မှာအလုံးစုံစင်ပြေသွားမယ်15ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းရှိမယ်16ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးတော့ရမယ်လူယုံထားလို့မရဘူးကောင်းစည်းကောင်းလျှော်ပြည့်ရင်တော့ထူးခြားတဲ့စွမ်းသက်တည်တွေရလာနိုင်တယ်18ရက်နေ့မှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်၍ကောင်းသောအကျိုးရရှိမယ်ကောင်းစပင်ပုံစံပြောင်းခြင်းနဲ့ကောင်းစေကောင်းလျှော်ပြုခြင်းတို့လှုပ်၍ကောင်းသောနေ့တစ်ခုလည်းဖြစ်တယ်။18ရက်နေ့မှာရင်းနှီးသူများနဲ့စကားများတတ်တယ်။ပဋိပက္ခရှိတယ်။ရန်နဲ့ရှင်ပြီးလောက်ရမယ်။19ရက်နေ့ဟာ
ထူးခြားတဲ့ကံတလန်လုပ်ငန်းတလန်တွေဖွင့်မယ်။ကောင်းစီကောင်းရှုပ်ပြုရန်ကောင်းသောမင်္ဂလာရတခုလည်းဖြစ်တယ်။၂၀ရည်နေမှာငွေကုန်များမယ်။အောင်မြင်မှုတွေလည်းရမယ်။အပြိုင်ကြားမှာတိုးတက်မယ်။၂၀ရည်နေမှာတော့ရင်းနှီးသူများနဲ့စကားများရတဲ့စိတ်ပင်ပန်းသူပင်ပန်းဖြစ်တတ်တယ်။စိတ်နောက်ရှင်များတတ်တယ်။တနည်းလာနေအင်္ဂါနေ့ ပုထုနေမွေးသူတွေကောင်းချိုးပေးတယ်တနည်းကနေမွေးတဲ့သူတွေတောက်ချာနေမွေးတဲ့သူတွေကြောင့်စိတ်နောက်ရှက်ဖြစ်တတ်တယ်ရှစ်လေးနှစ်ကနန်းနေအချိုးပေးတယ်အပြာရစ်ရောင်မိခိုးရောင်နက်ပြာရောင်တို့ကိုသွန်ဆွဲပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါအရာရာအောင်မြင်တိုးတက်စေရန်တို့ကအနက်ရောင်ပစ္စည်းလေးတစ်ခုခုနုနဲ့ဆောင်ယူပြီးတော့ အလိုရှိရကိစ္စဆောင်ရွက်ပါအားလုံးဆင်ပြေသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ၂၀၂၄ခုနှစ်ဇန်နဝါရီလ၅ရက်နေ့ကနေ၂၁ရက်နေ့အတောအတွင်းစိတ်ချမ်းမြေမယ်အကျန်းစီအောင်မြေမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်မေတ္တာရေကံကောင်းမယ်အလှူမင်္ဂလာကိစ္စပံဝင်ပတ်သက်ရမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသတင်းကြုံမယ် တော်လျာရောက်လျာမှာမျက်နှာပွင့်လမ်းမယ်လုံသမျှအလုံးမသမျှအောင်းမြင်မယ်ဆံငါးရည်နေ့ကောင်းသောကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးနေမယ်ဆက်ချောင်းရည်နေ့ရောက်ခဏဤပြီးခဏဤမှခက်ခဲသွားတဲ့လူတွေကိုပြန်လဲဆောင်ရွက်ပြီးပြင်းပြောင်းလုံနိုင်လိမ့်မယ်ဆက်ခွန်ရည်နေ့အရာရာစင်ပြေခြင်းကံကောင်းခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုဖန်တီးရရှိနိုင်တဲ့နေကောင်းဖြစ်တယ်ဆက်ရှိရည်နေ့ကတော့ယံများ
ကျိုးကျေးဇူးရမယ်။နှစ်ဆယ်ရည်နှစ်မှာပြဿနာဟောင်းနေပြန်ဖြေရှင်းရနိုင်တယ်။အခက်အခဲတွေကျော်လာနိုင်တယ်။အရာရာဆင်ပြေ။နှစ်ဆယ်တည့်နှစ်ကျန်တဲ့အောင်ဆောင်တဲ့မြောက်လုံတိုင်းထုံးပေါက်ပြီးတော့အရာရာမြင့်မားသောကံချင်းတွေရဲ့အနှစ်သာရကိုပန်ဆိုင်သွားနိုင်တယ်။တနည်းလာနေငါနေတောက်ကြနေဝိသူတွေကောင်းကျိုးပေးပြီးတော့ကြာသာပတိနေစနေနေ့မွေးသူများကြောင့်စိတ်နှောင့်ရှင်းရှင်းမယ်။ 6 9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 
January la sanga ye ni ani naset ye ni do dwe ma bwa yin man cha o myin chin sha bai kwe no le we pyan le ya chin ni chou me yin ni tu mya ne saka mya de de tai khan ne chou me pi ma sin pye me khi kaisa au myan saw ye nai ne lu myo kwe chou pye me nai ngan ya cha ne patet de kan pwe me kala she cha saw ye pi ma le shou a me kaisa le de pyan le sin pye twa me a pyan shwe pyan le dwe saw ye nai ne Udi jadi ni logan jenu ye, kau tu ni dah lagu ya sili me. Sangaya ni ma, ya ya awmian jen, cobi jen, tote cincau me, kekan ni cobi awmian me. Sechangya ni, longsong kang kau jen sibie jen ni, kau mian macam cincau me. Sekonya ni, siapa yang kau ni lewe piaya me, jangan sibie awmian tu me. Sesiya ni, si peman du peman pi me, lu yang doka beda de. สกุลยานี่อะไรอ่ะลุงสงการมีเงินเยอะเนี่ยแต่ละจอมเองไม่ก้าวสู่การท่องกุยยานี่เนี่ยบอกว่าตัวเต็มเงินจอมเองนั่นแสดงว่าคิดกันซะสิ่งที่จะบอกว่าตัวเต็มเงินเนี่ยแต่ละจอมเองนั่นแสดงว่าเงินเยอะการก้าวเงินเนี่ยลูกพี่ส่งเงินด้วยเนี่ยแต่ละกูอยากสิ่งเดียวกันละพี่เดนุทำมาไปเลยแต่เนี่ยคนนี้เจ้าจันนี่สิ่งนี้มือดูดีก้าวจูบไปแล้วแต่เนี่ยหลานนี่เจ้าจันนี่มือดูมีอาเจ้าเส้นน้องเสพเจ้าไปเลย เนี่ยคงโกงนั่นจบไปเลยผิวยาวเส้นยาวมีก็ยาวนึกว่าต้องไปแล้วลูกศิษย์ก็จะได้สามวันอามีมุกอยากอยู่ในมาเลยที่กล่าวด้วยมาเจนูรีล่ะเสียชอบเสกคนเสกอย่างไอ้ยังต้องยังเทียนี่แต่ยังมาอยู่ไปแล้วก็สิ่งก็ชอบอยู่บ้างสิบเป็นบางส่วนก็เลยเพื่อสิ่งมุ่งเพื่อสิ่งไรบ้างทุกอย่างเลยก้าวหนึ่งกันเลยนั่งกันมาเทียนลาบาลีไหมเจสุเทมาเลยจะทำประเด็นนี้ไม่ดูอารมณ์มีก็ลาบ้าง Natau nasa legu ne January la sanga ye kane.
ဒီနေ့တော့တွေ့မှာသူကြတဲ့ကမြန်မာမှုနဲ့တိုးတက်မှုနှစ်သာတာကိုရရှိမယ်ကာလရှည်ကြစိုင်းငံထားတဲ့လုပ်တွေကိုလုပ်ခိုင်နိုင်တယ်ရံပတိပက္ခနဲ့ရှင်ပြီးလုပ်ရမယ်စီစဉ်ထားတဲ့ရှေ့တူအမေကိစ္စတွေလုံးမဲ့စားနောက်ပြန်ပြီးတော့ဖြည့်ရှင်းခြင်းပုံမှန်ခိုင်မာသောအနေထားတစ်ခုရအောင်ဖန်တီးခြင်းတို့ကိုလုပ်ရတယ်မယ် ဆက်ပစ္စည်းတဲ့ဆက်ပစ္စည်းတို့ကိုသတိထားကြံတွေပါအပျက်စီးများတတ်တယ်ဝေမချင်းတဲ့အဆုံးမဲ့အာမခံခြင်းတော်ဝင်ယူခြင်းမလုပ်ရဘူးစေတနာဝေဒနာဖြစ်သွားမယ်ပြောရသူတွေမတန်ဆန်းပွင့်မယ်မထင်မှတ်ထားတဲ့လုပ်ငန်းတွေကလည်းအကျိုးပေးခြင်းတွေကိုရမယ်19ရက်နေ့ကတော့ရန်တိုက်ခိုက်တဲ့ထိတိုက်တွေ့တဲ့နေ့တစ်ခုဖြစ်တယ်ပြီးမှအောင်မြင်မယ် 16ရက်နေ့ရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းဘဝတွတ်တဲ့ခြင်းကံမြမခြင်းကိုကြုံမယ် 17ရက်နေ့ထူးထူးခြားခြားကံကောင်းခြင်းနဲ့တိုးတက်ခြင်းနှစ်သာရကိုရရှိတဲ့နေ့တစ်ခုဖြစ်တယ်။ 19ရက်နေ့ရှင်ပြန်မှုအောင်မြင်မယ်ဘဝတွတ်တဲ့မယ်ကံမြမမယ် 20ရက်နေ့ရန်တိုက်ခံတဲ့ရှင်ပြီးလုပ်ရမယ် ပြီးမှအောင်မြင်မယ် 21ရက်နေ့အလုံးစုံကံကောင်းခြင်းအရာရာပြည့်စုံခြင်း ရှင်မကျက်မှသမျှအောင်မြင်ခြင်းကို ဖန်တီးနိုင်တဲ့အခါကောင်းချရောက်ပါတယ်။ဇာတာပတိနေ့သောက်ချန်နေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်။သုံးခုံကိုကနတ်နေ့အကျိုးပေးတယ်။အပြာရောင်ညောင်ချက်သွင်းရောင်တို့ကိုသုံးပြီးလို့ရှိရကိစ္စများဆောင်ရွက်နိုင်ပါတယ်။ဒီကာလအတွင်း16 ကောင်းသောကံပွင့်ခြင်းလက်ပွင့်ခြင်းတို့ကိုရရှိမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။သောက်ချာနေ့မွေးသူအားလုံးမင်္ဂလာပါ။ 2024ခုနှစ်ဇန်နဝါရီလ15ရက်နေ့ကနေစပြီး 21ရက်နေ့အတွင်းအောင်မြင်ခြင်းတိုးတက်ခြင်းကံမြမခြင်းနဲ့အလိုဆန္ဒပြည့်စုံခြင်းတွေဖြစ်ပေါ်နေတယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လုပ်ငန်းခြင်းရဲ့ကောင်းသောကျိုးကျေးဇူးကိုရနိုင်တယ်။ငွေကြေးကဏ္ဍ၊လုပ်ငန်းကဏ္ဍ၊ဘဝကဏ္ဍ ထူးခြားစွာတိုးတက်မှုကိုရရှိနိုင်တယ်။ကိုယ်ပိုင်ရည်ရည်ချင်းနဲ့ရှေ့တို့လုပ်ငန်းခြင်းတို့ရဲ့ကောင်းသောကာလတစ်ခုဖြစ်သလိုအလုံးမရှိသူလုံရပြီးရှိသူတိုးတက်မယ်၊စုပေါင်းလုပ်ငန်းကြိုးပေးမယ်၊ကောင်းသောကြော်ကြားမှုကိုရမယ်။19ရက်နေ့ကအလုံးစုံကောင်းတဲ့ရက်တစ်ခုဖြစ်တယ်။16ရက်နေ့မှာရှင်ပြန်မှုမှသမျှအောင်မြင်ပြီးဘဝတိုးတက်သွားမယ်။19ရက်နေ့မှာရံများမဲ့တိုက်ခတ်များမဲ့သူတစ်ပါ
ကျောင်းမှာစကောရည်နေမှာရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုံချိုးပေးမယ်။၂၀ရည်နေဝေကြီးလာလာပါစီပါဒနာဖွင့်ပြထုတ်တယ်မယ်။၂၀တရည်နေရတော့စိတ်နှောင့်ရှင်များခြင်းတိုက်ခတ်များခြင်းရံများခြင်းအလိုရှိရာတို့ကိုစောင့်ရံနဲ့တိုက်ခတ်နဲ့ချိုးပြီးမှလိုရာပြည့်စုံနိုင်ခြင်းတို့ရဲ့အနေထားကိုရောက်ရှိမှာဖြစ်တယ်။ ကြာသပတိနေဗုဒ္ဓနေငါနေဝိသုရိကောင်းကျိုးပေးပြီးတော့တနင်္လာနေ့တောက်ချာနေဝိသုများကြောင့်စိတ်နှောင့်ရှင်းဖြစ်မယ်။၃၆၉ကနန်းနေကျိုးပေးပါတယ်။အပြာရောင်ပန်းရောင်နှုတ်နေရောင်တို့ကိုသုံးပြီးအလိုရှိရကိစ္စများဆောင်ရွက်အောင်မြင်မှုကိုရယူနိုင်ပါတယ်။ကောင်းသောကံကျိုးပေးမှုတွေနဲ့ထူးခြားတဲ့အနှစ်သာရတွေကကောင်းစေကောင်းလျှောက်ပြုခြင်း မှာရနိုင်ပါလေ၁၆ရက်နေ့၁၉ရက်နေ့ဒီမှာကောင်းစေကောင်းလျှောက်ပြုပြီးစပေးပုံစံအတွင်ပြောင်းလိုက်ရင်အနာဂတ်မှာထူးခြားတဲ့အောင်မြင်မှုတွေတောက်ပလာပါသေးမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ၂၀၂၄ခုနှစ်ဇန်နဝါရီလ၁၅ရက်နေ့ကနေ၂၀ရက်နေ့တော်တွင်မှာစိတ်ပင်ပန်လူပင်ပန်ဖြစ်မယ်ရံများမယ်တိုက်ခတ်များမယ်လူယုံဒုက္ခပေးမယ်လူလိန်ဒုက္ခအညံ့ပြုဆန့် အတိုက်ခံနေရှင်ပြီးမှအစဉ်ပြေသွားတပါးသူနဲ့မတူတဲ့ရှုထောင့်ကနေလုတ်ကန်၍အောင်မြင်နိုင်တဲ့ကိုယ့်ရဲ့လမ်းကြောင်းတစ်လျှောက်လုံးမှာအပြိုင်တိုက်ခံနေတဲ့ဂျုံနဲ့ခံမှာထိတဲ့ရေဆိုင်ခြင်းထက်ပြည့်ရတဲ့ရှောင်းတိန်ပြီးတော့ကိုလိုရာကိစ္စလုတ်တာပိုပြီးအောင်မြင်လိမ့်မယ်ခတိစကားတွေကိုယ်လည်းမပေးနဲ့သူတော်ဘာကတိကိုလည်းမယုံနဲ့ဝေမချင်းနဲ့စိုးမယ်အာမခံခြင်းတာဝန်ယူခြင်း
Lucia Pizzo, Yamijin, Dotech, make also gone Tongu Yajin, Lapuin Jinjo. Secondiani, Kikesa, Yawikesa, Samuel Sibi, Boa Dotem, Sashiani Manguji, Lana Bausa, Dana Pimbiome, Sagoyani, Janeshi Milome, Attack and Damiame. Nasayani are all two simply lavare, Tujadek and Dotemule Chome, Nasadiani Maro, Shabanguini, Lewepia Yajine, Dotechi, and Nidarade. City Nidago, Triabade, Chadabrini, Botuni, Tenelani, Withri, Kajo Bide, Tenigunini, Ingani, Withumia, Jan, Saint of Shepime, Tinga, Guganani, a Chubi Bade. A few say Migo, Yanogo, Zombie, a Lucia Kisamia, Samyaba. Natana said, January La Sacha, second, Sago Yet Nidiha. Causing Gonsio Bibi, Zabibos and Biolaye, a Nagama, Tujade. Can put love with Pia can go in it. A Lucia Pierce on Jenny with Yashi Tanay by Jesu Temari.